အောင်ကြီးညွန့်တင်သွင်းတဲ့ရေးကြီးအဆူနဲ့ဇက်လင်းပြီးလွတ်တော်ရဲ့အဆုံးဖြတ်ရယူခြင်းကိုဆက်ခလုတ်အတုံးပြုတဲ့နီလန်းဖြင့်ဆောင်ရွက်ပါမယ်။ထောက်ကန်ဆန္ဒမဲများတဲ့အတွက်ဥအောင်ကြီးညွန့်မကွေးတိုင်းဒေသကြီးမဲဆန္ဒနှင့်အမတ်လေးတင်သွင်းတဲ့အရေးကြီးအဆိုကိုလွတ်တော်ကအတည်ပြုကြောင်းကြေညာပါတယ်။ဥပဒေကြံကိုဘာဖြစ်လို့အရင်မတင်မနဲ့ဒီပူပေါင်းကော်မတီဖွဲ့ဖို့လုပ်တာလဲဆိုဥပဒေကြံကိုတကယ်လို့စပြီးတင်လိုက်တာနဲ့တပြင်းတည်းမှာပါတီတစ်ခုခုကပဲစပြီးတော့ drive လုပ်ပြီးတင်မယ်ဆိုရင်သူ20ရာခိုင်နှုန်းနဲ့တင်လိုက်မယ်ဆိုရသွားမှာပေါ့ဒါတော့အဲ့လိုပုံစံမျိုးဖြစ်မယ်ဆိုတာတကယ်နိုင်ငံတမိုင်းမှာအဲ့လိုပါတီတစ်ခုခုအစုဖွဲ့တစ်ခုခုကတင်နေဆိုတာတဲ့ဒီဥပဒေကြံတစ်ခုကအားလုံးပူပေါင်းပါဝင်ပြီးတော့ပြုစုထားတဲ့ဥပဒေကြံတစ်ခုဖြစ်မယ်ဆိုရင်တမိုင်းလဲပူလှမယ်နောက်ပြီးတော့တင့်တော်တဲ့အခြေအနေမျိုးလဲအများဆုံးပူဖြစ်မယ်နောက်အဲ့လိုမျိုးနဲ့ဖြစ်ပေါ်လာတဲ့ဥပဒေကြံဆိုတော့လွတ်တော်ထဲမှာအကောင့်တွေပေါ်ဆောင်ရွက်တဲ့နေရာမှာလည်းပဲဟိုအဓိကအပြင်လွတ်တော်တွေကိုတကယ်ဆောင်ရွက်တဲ့ခါမှာလည်းတချို့အခက်အခဲတွေကိုကြော်လွှားသွားနိုင်တယ်ချောမွေ့သွားနိုင်တယ်အနေထားမျိုးရှိမယ်လို့မျှလင့်တဲ့အတွက်ကြောင့်အခုဒီဥပဒေကြံတစ်ခုပေါ်ဖို့ရကိုပဲသူပူပေါင်းပြီးလုပ်ကြရအောင်ဆိုတဲ့ရည်ရွယ်ရင်းစေတနာလေးနဲ့ဒါဆိုတော့ဒီပြသားရေဆိုတော့ကွန်ပျူတာဖွဲ့မယ်ကွန်ပျူတာကိုလည်းပြန်ပြီးဆွေးနွေးမယ်လို့ပြောတာအဲ့ဒီဆွေးနွေးတဲ့ခါကျတော့မှမင်းရောက်နေဘလို့ဖတ်တယ်ကောင်ဝိုင်းဝန်းပြီးမှဆွေးနွေးမှာဆွေးနွေးခါကျတော့ဘယ်သူတွေပါကြမလဲဘယ်နှယောက်ပါကြမလဲနောက်ကွန်ပျူတာလက်ခံခွင့်တွေပါလေဆုံးဖြတ်မှုတွေ့တယ်အဲ့ကြမှာပဲကျွန်တော်သိရမှာပေါ့အခုတော့လေကျွန်တော်ဘာမှမပြောနိုင်ဘူးကျွန်တော်တော့မပါဘူးလို့ပြောတော့မဟုတ်ဘူးဒီဆွေးနွေးတဲ့ခါကျတော့ကျွန်တော်ခေါင်းဆောင်တွေတော့လည်းခေါင်းကိုယ်စားလှယ်တွေတော့ပါမှာပေါ့ဒီကွန်ပျူတာလို့ဖွင့်ကြမလဲဘယ်လိုလုပ်ကြမလဲဆွေးနွေးမှာပေါ့အခါကျတော့ဘူကပေါ့ရပါတော့နော်ဟုတ်ကဲ့တက်ရမှာဘူကကွန်ပျူတာအင်အားဘယ်လောက်နဲ့ဖွင့်မှာဒီကြတာတော့ကိုခု900 659ရောက်လို့မပါတော့ဒီအဲ့တော့ဒီတော့လူအင်အားစုတွေနဲ့ကိုမလူပေါင်းများစွာနဲ့ဆွေးရေးဆွဲထားတဲ့ဒီဥပဒေကိုပြင်မယ်ဆိုတော့တကယ်တော့လည်းကြည့်မယ်ဆိုရင်တော့စဉ်းစားကြရအများကြီးဖြစ်တယ်အဲ့တော့နိုင်ငံရေးပါတီတွေကတော့ကိုပါတီရက်တီရေးအတွက်စာပေလုပ်နေတယ်လို့ဒီလိုမြင်ရတယ်တကယ်တော့နိုင်ငံတော်အကျိုးစီးပွားအတွက်ပြင်မယ်ဆိုရင်ဘာတွေပြင်မလဲလူတို့ချပြလိုက်ဖို့ကောင်းတယ်လူတို့ကလည်းဒါဆိုစိတ်ဝင်စားမှာပေါ့အဲ့လိုမျိုးပဲဒီကော်မတီဖွဲ့တယ်ဆိုဒီကော်မတီကအချိုးကြီးဘလို့အချိုးကြီးမှာလဲအဲဥမာဆိုတော့အဲပါတီတစ်ခုက100ရှိတယ်ပါတီတစ်ခုက50ရှိတယ်အချိုးချလိုက်လို့ချင်းတစ်အချိုးနှစ်ဖြစ်သွားတယ်အဲ့ဒါဆိုရင်ဖွဲ့တဲ့ဒီကော်မတီမှာလည်းပဲအင်အားများတဲ့လူကများနေမှာလည်းဖြစ်တယ်အဲ့ဒါဆိုရင်အဲ့ကော်မတီကရောမှန်မှန်ကန်ကန်ပြန်ပြတတ်တာဆုံးဖြတ်လို့ရမှာတကယ်လို့အဲ့ကော်မတီကအဲခုနဗိုလ်ဒီနဲ့လုပ်မယ်မဲပေးမယ်ဆိုရင်ဒီလိုပဲဆက်နိုင်တော့ပါအဲ့တော့အဲ့ဒီလိုပြင်ကျင်နေတာကအများကြီးတွေးစရာရှိပါတယ်သူကလုပ်ငန်းရှင်ရဲ့သဘောရဲ့အကြံဉာဏ်ဒီပထမဆုံးအဆူအတီဖြစ်သွားပြီဆိုရင်ပထမဆုံးလိုတာကဒီပြည်တော်စုလွတ်တော်တဲ့မှာရှိတယ်ဒီကိုတချို့ဆိုရင်တူတဲ့အနိုင်ရတဲ့ပါတီတွေလည်းရှိတယ်အဲ့တော့တူတဲ့အနိုင်ရတဲ့ပါတီပါဝင်ပါတီအတီးအတီးကပူဇော်တယ်ပါဝင်တယ်ဆိုတော့တိတ်နေတဲ့အနေထားနဲ့တော့ဟိုပါတီတိုင်းပါတီတိုင်းကကိုယ်တည်းပါဝင်တဲ့နာပေါ့နော်အဲ့တော့ပြီးတော့ကျန်တဲ့ပါတီကြီးတွေကြတဲ့ခါကျတော့ရှိနေတဲ့အချိုးကျပါဝင်တဲ့ဆိုတော့မူတစ်ခုရတော့ချောင်းဒါမှမဟုတ်အဓိကအခြေအနေကတော့ဗာပြန်စဉ်းစားကြည့်လို့ရတယ်ဆိုရင်ဥပမာဟိုတတိပုဂ္ဂလတွေဆိုတော့အကုန်လုံးသူတို့ပဲဆိုရင်ပြန်ပြေးမယ်ပေါ့အားလုံးကိုတော့ပြေးလို့မရနိုင်ဘူးအနည်းဆုံးပါတီတယောက်တည်းနိုင်တဲ့ပါတီတောင်ကပါတီတစ်ခုထောင်ရင်အနည်းဆုံးဟိုကိုယ်လေဟိုဘောပါတီဝင်တစ်ထောင်တော့အနည်းဆုံးရှိရမှာပေါ့ဆိုကြရင်အနည်းဆုံးသူတို့ကပါမန်တိတ်တဲ့ဟိုသူပါတီနေတဲ့လူတောင်ရှိတယ်သူဟိုဟာနေရှိတယ်လေဆိုတော့ဒီတူဟိုပုံမိကတုံးချင်းတတိပုဂ္ဂလတွေကြတော့ဘယ်လိုပြင်းလဲဆိုတဲ့သူစဉ်းစားမှာအဲ့တော့အနံ့ရထားတဲ့လွတ်တော်ထဲမှာရှိတဲ့ပါတီဒီလေးတယောက်တည်းရတဲ့ပါတီဒီလေးနှစ်ယောက်တည်းရတဲ့ပါတီအကုန်လုံးဟိုကိုယ်တည်းပါဝင်ဒါတော့တတ်တက်ကိုဟိုရေရှုနဲ့မပွားတော့ပဲနဲ့ပေါ့နော်ပါဝင်တဲ့လူတွေအကုန်လုံးပါအောင်တော့ထည့်တင်တာပီကြံတဲ့အရေးအတွက်ပေါ့မှာပြီးတော့တတ်မလို့သားအခုဒီဒီအလားဒီရောက်ကြည့်ချခံရပါတီအနေနဲ့ပါတီရှိတဲ့အများစုကအချိုးကြပါဘူးတခုလည်းအဲ့လိုတော့ဖြစ်တင်တာဒါမှမဟုတ်အဲ့ဒါနဲ့ပတ်သက်ပြီးတော့လည်းပဲခုနနိုင်ငံကြီးပြောသွားတာတော့ဒီမှာပါဝင်ပတ်သက်ကြမယ်လို့ဖိတ်ခေါ်ပြီးတော့ဆွေးနွေးညှိနှိုင်းပြီးတော့သွားမယ်